အားလုံးမင်္ဂလာပါရှင်ညီမတို့ရဲ့ Solo Entertainment Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ Nemeto Menu ရဲ့အကြောင်းလေးကိုတင်ဆက်ဖော်ပြပေးတော့မှာဖြစ်ပါတယ်ရှင်ဒီအကြောင်းလေးမစခင်မှာညီမတို့ရဲ့ Channel လေးကို Subscribe မလုပ်ရသေးဘူးဆိုရင် Subscribe လုပ်ထားပေးပြီးတော့ဘေးနားအခေါင်းလောင်းလေးကိုလည်းနှိပ်ထားပေးခဲ့ပါဦးရှင် Nemeto Menu ဟုဆိုလိုက်သည်နီတိုင်းပြည်ခိုင်တော်မီအဖွား30ပထမအင်္ဂလိပ်မြန်မာဆီရှုံးသူ Menu သူသမီးစင်ဖြူမရှင်နန်းတွင်အာနာလူပွဲအတွက်မိတုံးမင်းရဲ့သားတော်40ကျော်ကိုတက်ကတိဘောမင်းကိုသူ့ရဲ့မိတော်စုဖျားလည်းနဲ့လက်ထပ်ပေးခဲ့သူမိတော်စုဖျားလည်းတိဘောမင်းကိုကြော်၍အမိတ်မနာခံသောသူဟုနာမည်ဆိုနှင့်ကြော်ကြားသူအဖြစ်သိရှိကြသလိုပဲအင်းဝါမှာရှိတဲ့မဲနုအုပ်ချုပ်ကိုလည်းမြင်ယောင်မိကြမယ်ထင်ပါတယ်ဟုတ်ပါတယ်မဲနုကမဟာအောင်မြေပုံစံမဲနုအုပ်ချုပ်ကြီးရဲ့တက္ကမကြီးဖြစ်သလိုသူမဘဝရဲ့အပွဲအတိတ်ကံအကျိုးပေးပင်ကိုစိတ်ထမြဲကျွတ်ဆက်မှုအတာကြည့်ပြီးအကြောက်တရားကင်းမှုစင်ကြယ်သုတ်တရားနည်းပြီးသစ္စာထုံးနိုင်မှုတို့ကသူမကိုအထုထိတ်သို့ရောက်စေခဲ့ပါတယ်။နမတော်မဲနုဟာဖလန်ခုံရွာဇာတိထောင်မှုတရားကြော်စာပွဲခင်းဦးလုံးနဲ့တော်ငယ်တို့မှ18ရက်ဇွန်လ1983အင်ဝါမြို့နယ်မွေးဖွားခဲ့ပါတယ်။မွေးခြင်းနှစ်ယောက်ရှိပြီးတော့ကြံတယောက်ကတော့မောင်အိုဖြစ်ပါတယ်။မဲနုဟာရွှေလင်းပန်းနဲ့အချင်းစီရဲ့တုံဝင်မျိုးရိုးမဟုတ်ပဲနဲ့တာမဲအရက်သူတဦးသားဖြစ်ပေမဲ့လေသူမရဲ့ဘဝမှာထူးဆန်းမှုကြီးကြီးကြီးမားမားနှစ်ကြိမ်ကြုံတွေ့ခဲ့ရပါတယ်။မဲနုငယ်စဉ်ကအိမ်မလူကြီးမိဘများနဲ့တရွာမှတရွာသို့သွားလာရာလမ်းစရက်တစ်ခုမှအေးကြပါရယ်။မဲနုကထမင်းချက်တောင်ဝင်ယူ၍ချက်ပြုတ်ရာမှာမနဲ့မိုးလင်းတဲ့အခါမှာတော့မဲနုထမင်းချက်ခဲ့တဲ့နေရာမှာမှုဝင်ကြီးတပွေပေါင်လာရာလူကြီးများကအဖွဲနမိတ်ကဟူမှတ်ယူကြပါရယ်မဲနုအသက်12နှစ်အသမီးအရွယ်မှာတော့မြင့်စိမ်မရေချိုးချိန်မှာသူမရဲ့အနီရောက်ရေးလဲလုံချိန်ကိုဆွေရဲတကောင်ကချီယူသွားပြီးတော့အမရပူရနေတော့အတွင်းမှာရှိတဲ့မိဖုရားများဆံပင်ရတောင်နှန်းဆောင်အမိုးမှာချထားခဲ့ပါရယ်ဘိုးတော်ဖေရားကလုံချီပိုင်ရှင်ကိုရှောက်ဖွေစစ်စစ်ဖို့ထုတ်ကမဲနုကိုတောင်နှန်းအပြူတော်အဖြစ်ခတ်ထားလိုက်ရမှအရှုပ်တော်ကိုဖန်တီးမယ်အဓိကစကံကိုခေါ်မိတဲ့အမကြီးတခုကိုဘိုးတော်ဖရာပြုလုပ်မိသွားပါတော့တယ်။ကုံမောင်မင်းဆက်ဟာနန်းသက်အရှိဆုံးဘိုးတော်ဖရာက38နှစ်ကြာနန်းဆက်ပြီးဘာကြီးတော်စကိုင်းမင်းကိုအရှိအရာအနှင်းခဲ့ပါတယ်။ညီတော်တာယဝတိမင်းသားကိုတော့ဒုတိယနှစ်ဘာကြီးတော်ရဲ့သားတော်စက်ကြာမင်းသားလေးကိုတော့တတိယအဖြစ်နန်းလျာထားပါတယ်။ဘာကြီးတော်မှာအရှိမင်းရာသူသားရှိသေးပြီးတော့မိဖုရားခေါင်ကြီးကစင်ဖြူရှင်မဲဖြစ်ပါတယ်။စင်ဖြူမဲကစကြမင်းသားလေးကိုမွေးပြီးတပည့်အကြောင်းမှာ1832အောက်တိုဘာလမှာကွယ်လွန်ခဲ့ပါတယ်။မဲနုကဆက်ဆက်ယူအောင်လှသူဟုမဆိုနိုင်ပေမဲ့ပဂတိရုပ်ရည်ကတော့တည်ကြည်လှပပါတယ်။အပြောချိုးရည်ကိုနေဟန်အချိုးကြားကတလျာကြော်ရှင်ပြီးတော့သူမရဲ့နဲမှုရကတော့နန်းတွင်သူများအတူယူရသည်ထိမဟာဆန်ပါတယ်။ယောက်ျားတကာတို့ရဲ့နှစ်သက်မှုကိုခံရပြီးတော့ထို့အထဲမှာတော့အရှင်မင်းဘာကြီးတော်ကိုယ်တိုင်လည်းပါဝင်ပါတယ်။အမရပူရနန်းတွင်း၌အရှင်မင်းအားမဲနုထက်မဟာစီမဟာသွေးအချင်းချင်းကိုအိမ်တော်ပြုစေလိုကြပါရယ်။ဒါကြောင့်မလို့လူမအမျိုးကျက်မအယိုးဟုဘာကြီးတော်ကိုတတိပေးပါရယ်။မဲနုကလည်းလူမအချစ်ကျက်မအမည်ဟုခြေပတ်ကဘာကြီးတော်ကိုရအောင်တင်သွင်းခဲ့ပါရယ်။ဘိုးတော်ဖရာလက်ထက်ဘာကြီးတော်က1839ဇွန်လ5ရက်နေ့မှာနန်တက်က1823မှာတော့မြို့တော်ကိုအမရပူရမအင်းဝါတို့ရွှေ့ခဲ့ပါတယ်။ဘာကြီးတော်ကခက်အေးအေးနေတဲ့လိုမဲနုကိုလည်းအလွန်ချစ်သဖြင့်အက္ခမဟေတီတောင်ညာဆံမီဘုရားကောင်မြှောက်ခဲ့ပါတယ်။မဲနုဟာပင်ကိုထမြက်သူပြီးပြီးနန်တက်တစ်ခုလုံးအေးသာမကပဲတိုင်ရင်ပြည်ရေးကိုစိတ်တိုင်းကျချဲလဲပါတော့တယ်။နန်တွင်မှာလည်းအမျိုးနိုင်သူမိဘရားကောင်ဖြစ်လာပြီးသားထက်၍သာကြောက်ရသည်မြေသူကမှအမေနုကိုမကြင်ဖြူကြပါဘူးယခင်ကဘေးရင်နဲ့မိဖုရားရာစာပလင်ပေါ်မှာအတူမထိုင်ရပေမဲ့လေမေနုကတော့ထိုအစင်လာကိုဖျက်ကအတူထိုင်သဖြင့်တရုတ်တမှုများကအံ့ဩသင့်ကြပါတယ်1819မှာမေနုကသူ့ရဲ့မောင်အရင်ဖြစ်တဲ့မောင်အိုကိုဆလင်းမြို့ကိုစားစေပြီးနန်းတော်တွင်သူမရဲ့အာနာဆက်ကိုခိုင်မအောင်တည်ထောင်ပါတယ်ဒါအပြင်မောင်အိုအားတတော်သမားရာစာပွဲချင်းမြင်ကဘာကြီးတော်ကလည်းသူ့ရဲ့ရောက်ဖတ်အားမြှောက်စားတဲ့အနေနဲ့ထိန်တန်းမင်းကြီးမင်းသားစင်ရင်သွင်းကလှတော်တက်ခွင့်ပေးတဲ့အပြင်
ရွှေဒီရှစ်ချက်မိုးကခါစားခွေပေးခဲ့ပါတယ်။ဒါကြောင့်မလို့မအောင်လေနှစ်ထင်သွေးရောက်သွားပါတော့တယ်။ရှေခေကမင်းသားများရဲ့အစဉ်အတန်းကိုထီးဆောင်အရေးအတွက်အနေအများဖြင့်ခွဲခြားလေးရှိပါတယ်။ညီတော်ဖြစ်တဲ့တာယဝတီမင်းတော်မှထီးဆက်ချက်သာမိုးခွင်ရှိ၏ရောက်ပါတော့မအောင်ကညီတော်အင်ရှင်မင်းထက်မဆိုးတလောက်တာနှိမ့်တဲ့သဘောတက်ရောက်စေပါတယ်။နေချင်းညာချင်းမောင်းအိုတကူထွာလာတဲ့ဖြင့်ကုန်းပေါင်မျိုးဆက်ကိုအပြက်ဖြုတ်ပြီးသူကိုယ်တိုင်ဘရင်လုံးရဲ့ကြံပါတော့တယ်။ဒါကြောင့်မလို့နန်းတွင်းအပြိုင်မှုတုံးစုကွဲပေါ်ပေါက်လာပါတယ်။ပထမတစ်ဖွဲကတော့နိုင်ငံရေးအာဏာပိုင်ဆိုင်တဲ့မောင်းအိုနဲ့မဲနူကတစ်ဖွဲ။သူတို့ရဲ့မဟာပြိုင်ပိုင်များမှာဗာကြီးတော်မင်းပြီးနောက်နန်းညူနန်းလျာဆက်ခံမှုအခွင့်အရေးရှိသူတာယာဝတီမင်းကထိတ်ဆုံးဖြစ်ပါတယ်။သူကိုယ်တိုင်ကလည်းလေယုံရင်နဲ့ပြေဆုံးသလိုနောက်လိုက်အင်အားကောင်းများစွာလဲပိုင်ဆိုင်ထားပါတယ်။စကြမင်းသားခေါ်ညောင်ရဲမင်းသားလေးကမွေးဖွားစဉ်ကစကြဝတီမင်းတို့ဖုံးကြည့်တဲ့လက္ခဏာရဲများဖြစ်ကြတယ်။ဥက္ကာပြန်ငလင်လို့တော်လဲမြည်ခြင်း။လောဝါများတွင်ခယူပန်းနှင့်မှဲ့ရှင်များထူးခြားထင်ရှားစွာတွေ့ရခြင်း။အချင်းဆက်လွယ်တိုင်းခြင်း။ခုနှစ်ရက်ရလျင်မဲတော်ကွယ်လွန်၍ဖောဘက်တော်ခုနှစ်ဦးလဲပေါ်ခြင်း။ရုပ်ရင်အင်မတန်ချောမောလှပ၍နန်းတွင်းသူနန်းတွင်းသားများတိုင်းသူပြည်သားများကအလွန်ချစ်ခင်နှစ်သက်ကြတဲ့လူတို့အင်အားကိုပိုင်ဆိုင်တဲ့ဘာကြီးတော်ရဲ့တူဦးတည်သောသားဖြစ်တဲ့ဖြင့်ဘာကြီးတော်ကနန်းလွဲလူသည်မှာတွေးကြည့်ယုံဖြစ်သိနိုင်ပါတယ်။ဒါကြောင့်မလို့မောင်အောင်ကစကြမင်းသားလေးနန်းထွင်းပြီးအင်းရှိအရာအနှံ့ချင်းကိစ္စကိုအချိန်ဆွဲပါတယ်။အသက်20ကျားမှနန်းထွင်းသည့်တိုင်နိုင်ငံရေးအာဏာကိုမင်းသားလေးအားလွှတ်မပေးခဲ့ပါဘူး။မဲနုနဲ့မောင်အောင်ကဘာကြီးတော်နဲ့မဲနုနန်းဆက်တဲ့ဆက်ရှင်နှစ်လုံးလုံးတာယဝတီမင်းကိုအတိမတ်မပြုချဲလေပြီးတော့နောင်တော်လင်းတွေးခွေပိတ်ပင်ပါတယ်။ထိုခေကမဲနုကြောက်ရသူတဦးကတော့ရှိပါတယ်။ထိုသူကတော့ဆရာတော်ဥပုပ်ပဲဖြစ်ပါတယ်။တကယ်ရေ1822ခုနှစ်မှာဘာကြီးတော်နဲ့နမတော်မဲနုတို့ကကြောင်ဆောင်လို့ရမှာ9နှစ်ကျော်ကြာမြင့်ခဲ့ပြီးတော့တကယ်ရေ1829ခုနှစ်မှာတော့မဟာအောင်မြေပုံစံဟုကပီးထိုးကညောင်ကန်ဆရာတော်ဥပုပ်အားလှူဒန်းခဲ့ပါတယ်။တနည်းအကြာမှာဆရာတော်ဥပုပ်ပြန်လွန်တော်မူပြီးနောက်ဒုတိယညောင်ကန်ဆရာတော်ဥပုပ်အားထပ်မံလှူဒန်းခဲ့ပါတယ်။အုတ်တောင်းအကျယ်ဝင်းမှာအလျာ192ပေအနယ်112ပေနဲ့အမြင့်94ပေရှိပြီးတော့ကျောင်းဆောက်တီယာမှာငွေကျပ်3သိန်းကုန်ကျကြောင်းတကယ်ရေ1838ပြည့်နှစ်မှာတော့ငလင်တဲကြောင့်ပြိုကျခဲ့ရာနဲမဲတော်မဲနုရဲ့တမီးတော်ရှင်ဖြူမရှင်ကတက္ကရာ1882ခုနှစ်မှာထပ်မံပြုပြင်ခဲ့ကြောင်းမှတ်တမ်းများအရာသိရပါတယ်။ကြောင်ကြီးကိုအုပ်အင်္ဂဒီတို့ဖြင့်မေဘရားခေါင်ကြီးမဲနုကတည်ဆောင်ခဲ့တာကြောင့်မဲနုအောင်ကြဟုထင်ရှားပါတယ်။ပညာရှင်များရဲ့ပီသူကလက်ရာပယန်းနဲ့ပတ္တမုတ်အမှုပညာလက်ရာများကျောင်းဆောက်ကြီးအတွင်းမှာရှိရဲ့စင်းကျက်ပယ်လန်းနှင့်အခန်းဖွဲစည်းပုံများအဝင်ပေါက်သစ်သားတကားများကိုအသည်များဖန်တီးတိဆောက်ပုံတို့ကြောင့်ခန်းများထေဝါလှတဲ့ကြောင်ကြီးပဲဖြစ်ပါတယ်။ဒီအကြောင်းအရာလေးကတော့နဲမတော်မဲနုနဲတော်တွေဆက်ရောက်လာတဲ့အကြောင်းနဲ့မဲနုအုပ်ချုပ်အပိုင်းတစ်ပဲဖြစ်ပါတယ်။နဲမတော်မဲနုနဲတော်တွေမှာဘလို့တွေချဲလဲပြီးဘလို့အဆုံးသတ်မလဲဆိုတာကိုအပိုင်းနှစ်လေးမှာစောင့်မျှော်ပေးကြပါဦးရှင်။အခုဗီဒီယိုလေးကိုအဆုံးထိနားထောင်ပေးကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။